ဝန်ကြီးဦးမိုးစောဦးခင်ဗျာပထမဆုံးဒီဘန်ကီမွန်ခရီးစဉ်နဲ့ပတ်သက်ပြီးတော့ဝန်ကြီးတို့မြို့သားညီညွတ်ရေးအစိုးရ NUG ရဲ့သဘောထားကဘယ်လိုရှိပါသလဲခင်ဗျာဘန်ကီမွန်ခရီးစဉ်ကကျွန်တော်တို့ကိုအချို့တင်ပြီးတော့ပေါ့နော်အကြောင်းကြားတာမရှိဘူးအဲကျွန်တော်တို့နဲ့ချုပ်တင်တိုင်မညီနိုင်တာမျိုးလည်းမရှိဘူးပေါ့လေအဲသူနေပြီးတော့ရောက်သွားတဲ့ဆိုတော့တင်းနေမှာအဲတွေ့မှာပဲကျွန်တော်တို့ကြားသိရတာပေါ့လေအဲဆိုတော့ဒီသူကင်းစီရဲ့ရွေးချယ်တဲ့ပတ်သက်ပြီးကျွန်တော်တို့ရှင်းရှင်းလင်းလင်းတိမထားတော့ပေါ့ဘယ်လိုရွေးချယ်လဲဘယ်လိုနေနဲ့တွေ့ပြီးတော့ဘာလေးဆွေးနွေးရဆိုတဲ့ကိစ္စတွေလည်းကျွန်တော်တို့မသိဘူးပေါ့အဲဒါပေမဲ့လို့တခုပေါ့နော်ကျွန်တော်တို့ပြောချင်တာကတော့အခုလိုအချိန်မှာပေါ့လေအထူးသဖြင့်ကတော့ဒါစစ်ကောင်စီကဒီအကြမ်းဖက်မှုတွေကိုအပြင်းထန်ကျူးလွန်နေတဲ့အချိန်ပေါ့နော်ဒါပြည်ကရမချသေးခင်ကဆိုလို့ရှိရင်ပဲနေချောင်းကနေပြီးတော့မှဒါတိုက်ခိုက်မှုတွေကြောင့်ပေါ့လေဒီစပိုင်းတိုင်းမှာဆိုလို့ရှိရင်လူကြာနဲ့ချီပြီးတော့တေးချီပျက်စီးတဲ့ကိစ္စတွေဒီလိုမျိုးဖြစ်နေတဲ့အချိန်မှာအဲတွားရောက်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကတော့သိပုံဝင်မကြောက်ဘူးပေါ့ဒီဘာလို့လဲဆိုတော့ဒါဟာတဏှာဖြစ်တော့ဒါစစ်ကောင်စီကိုဒါအတိမတ်ပြုတဲ့သဘောဖြစ်နိုင်တယ်အဲ့တော့ကိုတွားတဲ့ခီးစဉ်ကဘလောက်ပေါ့နော်ဟိုတိုက်ပြီးတော့ကျွန်တော်တို့ပြည်သူလူထုအတွက်အကျိုးရှိမလဲဆိုတော့ကိုတိတိကျကျမသိပဲနဲ့တော့ပေါ့နော်အဲဒီလိုမျိုးတွားရောက်တွေ့ဆုံတဲ့ကိစ္စမျိုးကတော့ဒါမဖြစ်သင့်ဘူးလို့တော့ထင်ပါတယ်ခင်ဗျာဟုတ်ကဲ့နိုင်ငံလေးလာတုံသက်သူတွေတချို့ကတော့ဒါမစ္စတာဘန်ကီမွန်ဟာဒေါအောင်ဆန်းစုကြည်နဲ့တွေ့ဆုံဆွေးနွေးမယ်ဆိုတာမျိုးပြောရရှိတယ်ဒါပေမဲ့စစ်ကောင်စီဘက်ကတော့တွေ့ဆုံခွင့်ပေးမပေးဆိုတာတော့မသိရပါဘူးဆရာတို့ရောဘာများသိထားလဲပြအဲ့ဒါကြောင့်ပေါ့နော်တို့ကျွန်တော်ပြောတာကတို့ရဲ့ခီးစဉ်ရွေးချယ်အဲ့တော့ပထမဘလူးတွေနဲ့တွေ့မယ်ဆိုတော့ကျွန်တော်တို့တိတိကျကျမသိဘူးပေါ့လေအဲ့တော့ဟိုသူတို့ဟိုဘလောက်ထိဒီခီးစဉ်နဲ့ပြီးတော့မှဒီအချိုးများရှိမလဲဆိုတော့လည်းကျွန်တော်တို့မခံမနိုင်ဘူးပေါ့လေပရိုတောင်ဆန်းစင်နဲ့တွေ့တယ်မတွေ့ဘူးဆိုတော့တရင်နေရာတော့ဟိုအမျိုးစုံတော့ဖြစ်နေတာပေါ့နော်ဒါနဲ့ပတ်သက်ပြီးတော့လည်းတိတ်ပြီးတော့တိတ်ကြတာလည်းမရှိဘူးဟုတ်ကဲ့ဝင်းကြီးဒီနိုင်ငံတကာကမြမရေးဂျာဝင်စိတ်ဆက်ညှိနှိုင်းပေးတဲ့သူတွေရှိပါတယ်ဆိုတော့ဒီလူတွေကဘလို့နေထားရောက်အောင်မြန်မာအရေးကိုစိစက်ညှိနှိုင်းပေးဖို့အတွက်အန်ယူဂျီမျှော်လင့်ထားလေပြ။အပြည်သူလူထုကိုဒါတားဖြတ်ထားပြီးတော့ပြည်သူလူထုကိုဥတီပြီးတော့မှာဒါညှိမှန်းသိဆက်နေတာလေ။ဘလို့တက်ဖြတ်နေတာလေ။မတင်ရအနိုင်ချင်းနေတာလေ။ဖြစ်နေတယ်ပေါ့နော်။အဲ့တော့တကယ်လို့မြန်မာအရေးနဲ့ပတ်သက်ပြီးတော့ဒါဟိုကုလဆောင်ပြည်ချင်းဆိုလို့ချင်းတယ်။ဒီလိုမျိုးအကြမ်းဖက်မှုတွေကိုရပ်ဆိုင်းအောင်ဘလို့လုပ်တယ်။ဒါကိုအထူးထားပြီးစဉ်းစားဖို့လိုတယ်လို့ထင်တယ်။အဲ့တော့တေချာတာကတော့ဒါစစ်ကောင်စီအနေနဲ့ကတော့ပေါ့နော်ဒီလူချင်းသွားတွေ့ပြီးတော့သူတို့ရွှေပြည်တရားဟောင်းယုံနဲ့ကတော့ဟိုတောင်းဟိုသူတို့ကဒီလိုပြောတာကိုနားထောင်တာမဲ့လက်ခံတာမဲ့ပေါ့နော်အဲသူတို့ရဲ့အကြံဖတ်မှုတွေကိုချက်ချင်းကိုရပ်လိုက်မယ်လို့ထင်တော့ဒါစစ်ကူးရင်လည်းပြောအောင်ပေါ့လေအဲ့တော့တကယ်လို့များမြမအရေးနဲ့ပတ်သက်ပြီးတော့ပေါ့နော်ခြေထက်ဝင်ကူညီနေတယ်ဆိုလို့ရှိရင်ကတော့ဒီလိုမျိုးအကြံဖတ်မှုတွေကိုဘယ်လိုရပ်ဆိုင်းအောင်လုပ်မလဲအဲ့ဒီလိုရပ်ဆိုင်းဖို့အတွက်ကိုဒီ PR ပေးမှုတွေကိုဘလို့ပေါ့နော်ဟိုတကယ် PR ပေးနိုင်တဲ့အဖွဲ့အစည်းတွေနိုင်ငံတွေလူပုဂ္ဂိုလ်တွေနဲ့ညှိနှိုင်းဆောင်ရမလားဒါတွေကိုတော့ဟိုအသေးချာချက်ပြတ်ပြီးမှဆောင်ရွက်မှဖြစ်မယ်လို့ထင်ပါတယ်ခင်ဗျာဒီတခြားဘယ်နိုင်ငံပဲဖြစ်ဖြစ်ပေါ့နော်ဘယ်သူပဲဖြစ်ဖြစ်ဒီမြန်မာရေးနဲ့ပတ်သက်ပြီးစူးစမ်းတာတွေရှိကြတယ်ပေါ့နော်ရှိခဲ့ကြတယ်အဲသို့တော်လည်းဒါအားလုံးမြင်တဲ့အတိုင်းပဲဒါစစ်ကောင်စီကတော့အဲသူတို့ရဲ့အကြမ်းဖက်မှုတွေအဲသူတို့ပြည်သူလူထုကိုဥတီပြီးတော့ဒါညှိနှိုင်းနှိမ့်ဆက်မှုတပ်ဖြတ်မှုတွေအဲ့ဘာလို့ရောမျိုးရှူလာဆက်တူချစ်ပေးပေါ့ဒီကိစ္စတွေကရောဘာသွားတာမရှိတဲ့အတွက်ကိုပို့ပို့ပြီးတော့မှဒီနေ့တခြားဆိုးဆိုးလာတယ်ပေါ့နော်အဲ့တော့ဒီအချိန်ကြီးကိုတော့ဒါမြမအရေးနဲ့ပတ်သက်ပြီးကြောင်းမဆောင်ပြီးချင်တယ်ဆိုတော့ဒီပုံကိုယ်နေနိုင်ငံနေအနေနဲ့သတိထားတင်တယ်ဟုတ်ကဲ့ဝင်ကြီးတို့ NUG အစိုးရအနေနဲ့ဒီနိုင်ငံတကာရောဘလို့သတင်းစကားမျိုးပြောချင်ပါလိမ့်ခင်ဗျာဒီစစ်ကောင်စီနဲ့ပတ်သက်ပြီးတော့ဒါချီချီရောက်ရေးယူဖို့လို့ချီချီရောက်ဖိအားပေးဖို့လို့တော်တန်ပန်ရေးရပဲဖြစ်ဖြစ်စီပါရေးရပဲဖြစ်ဖြစ်ပန္နာရေးရပဲဖြစ်ဖြစ်ဒါရေးယူလို့ရတဲ့နည်းလမ်းတွေကအများကြီးရှိပါသေးတယ်မကုန်သေးပါဘူးအဲ့တော့ဒီနည်းလမ်းတွေကိုချီချီရအောင်အသုံးပြုပြီးတော့ဆောင်ရွက်ဖို့လိုတယ်အဲ့ဒီတော့ဒီလိုမျိုးဆောင်ရွက်တဲ့အခါမှာလည်းဒါနိုင်ငံတစ်နိုင်ငံချင်းပေါ့နော်အဖွဲ့အစည်းတစ်ခုချင်းအခုလတော့မဟုတ်အဖွဲ့အစည်းစသဖြင့်တစ်ခုချင်းစီပုတ်ပဲနဲ့အားလုံးညှိနှိုင်းဆောင်ရွက်ပြီးတော့ဒီ coordinated ပေါ့ညှိနှိုင်းပြီးဆောင်ရွက်ပြီးညှိနှိုင်းပြီးဖိအားပေးတဲ့ဖီယာပေးမှသာတင်ဒါတိတိကျကျဖြစ်မယ်လို့ကျွန်တော်ပြောချင်ပါတယ်။တစားတင်မှာပဲဒီဝင်ကြီးတို့ NUG အစိုးရဖွင့်နေပေါ့နော်ဒီအင်ဒိုနီးရှားဥက္ကဋ္ဌဖြစ်ဆောင်ရွက်နေတဲ့အာဆီယံဂျာမာရောဆက်ဆံရေးတွေပူးပေါင်းဆောင်ရွက်မှုတွေဘာတွေရှိလဲပြ။
အာရှရကတော့အခုဒါမဲ့မေလာဆန်းမှာတော့သူတို့အာရှရဆမ်မစ်ပေါ့နော်အာရှရရဲ့ဒီထိပ်သီးဆွေးနွေးပွဲတို့လုပ်ဖို့ရှိတယ်ပေါ့လေအဲ့တော့ဟိုအဲ့ဒီကြာရင်ဟောအခုလက်ရှိအာရှရရဲ့ဥက္ကဋ္ဌဖြစ်တဲ့အင်ဒိုနီးရှားနိုင်ငံအနေနဲ့အဲသူတို့မြန်မာအရေးနဲ့ပတ်သက်ပြီးတော့ဒါဆောင်ရွက်ထားမှုတွေကိုတော့တင်ပြမယ်လို့သိရတယ်အဲ့တော့ဒီမတိုင်ခင်မှာတော့ကျွန်တော်တို့ပေါ့နော်ဒီအင်ဒိုနီးရှားကတော့သူတို့ရဲ့ဒီဆောင်ရွက်မှုကဒီ silent diplomacy ပေါ့နော် data set ပဲဒီဒီ 5.1 census ပေါ့လေ channel တွေပဲပုံတော်တွေချက်ကို account တွေကို조사နေဆိုလို့သိရတယ်အဲသို့တော်လည်းအဲကျွန်တော်တို့နေကတော့လက်တွေ့အဖြစ်တော့ဘာမှဟိုတူတက်မှုပေါ့နော်ဟိုမြင်သာထင်သာရှိတဲ့တူတက်မှုတွေကိုတော့မတွေ့ရသေးဘူးပေါ့လေအဲ့တော့ကျွန်တော်တို့ကတော့ဒီလာမယ့် ASEAN summit ကိုတော့စောင့်ကြည့်ရမှာပေါ့လေအဲ့တော့အဲ့ဒီမှာဒီ ASEAN ဥက္ကဋ္ဌဥက္ကဋ္ဌဖြစ်တဲ့ Indonesia အနေနဲ့ဒီနေ့တင်လာရှိတဲ့တိုးတက်မှုတွေကိုဒီပါလိမ်များပြောမလဲပါလိမ်များဒီဆုံးဖြတ်ချက်ချမယ်ဒါတွေတော့စောင့်ကြည့်သွားအောင်မှာဖြစ်ဟုတ်ကဲ့ဝင်ကြီးနောက်ဆုံးအနေနဲ့ဒါမြမရည်နဲ့ပတ်သက်ပြီးတော့ဂျာဝင်ဖြည့်ရှင်းကျင်ကြတဲ့သူတွေကိုရောဘယ်လိုတရင်စကားမျိုးပြောချင်ပါလဲမြမရည်နဲ့ပတ်သက်ပြီးတော့ဟိုပေါ်တော့ကိုကြီးဆောင်ရွက်ချင်တယ်ဆိုလို့ရှိရင်အားလုံးနဲ့ကြည့်တွေ့ပါအားလုံးနဲ့ညီနေတိုင်ပဲပါအားလုံးနဲ့ဆွေးနွေးပြီးတော့မှဒါဆောင်ရွက်တင်တယ်အဲ့ဒီလိုဆောင်ရွက်တဲ့အခါမှာလည်းအပေါ်လေတကယ်စစ်ကောင်စီကိုဩဇာပေးမှုရှိနိုင်မဲ့နည်းလမ်းတွေပေါ့နော်ဒီဖိအားပေးမှုတွေဒါတွေကိုလည်းထည့်သွင်းစမ်းတာပါအဲဒီလိုမျိုးထည့်သွင်းစမ်းတာပြမရှိဘဲနဲ့အပေါ်နော်ဒီတိုင်းပဲအလဲပတ်တော်လို့သွားပြီးတော့သူတို့နဲ့တွေ့ပြီးတော့သူတို့နဲ့စကားပြောရင်သူတို့နားချုံတော့လဲဆိုလို့ရှိရင်တော့ဒါစစ်ကောင်စီကဘယ်လိုမှအကြောင်းနဲ့ဖြစ်မှာမဟုတ်ဘူးမဖြစ်တဲ့ပြင်ကိုဒါစစ်ကောင်စီကိုပေါ့နော်တစုံတရာ legitimacyပေးတယ်လို့တော့ဟိုဖြစ်မယ်အဲ့လိုဖြစ်တဲ့ခါမှာလည်းအဲဒါစစ်ကောင်စီအတွက်အကျိုးရှိတဲ့အနေအထားပဲဖြစ်မယ်လို့တော့ကျွန်တော်ပြောချင်ပါတယ်